အားလုံးပဲမင်္ဂလာပါမပို့ပါမရဲ့အိမ်မက်မက်ပါဆိုတဲ့ season လေးလွတ်ထစာကြိုဆိုပါရစေဒီနေ့ကတော့မချီရတဲ့ certificate in marketing and digital marketing ကျောင်းသားကျောင်းသူတွေနဲ့တွေ့မှာဖြစ်ပါတယ်အဲ့တော့မချီရတဲ့ကျောင်းသားကျောင်းသူတွေအားလုံးကို certificate in marketing and digital marketing ကတော့အချိန်ကာလမတို့တစ်လခွဲကြာတဲ့ program လေးဖြစ်ပါတယ်အဲ့ဒီမှာမတို့ကဆွေးနွေးကြတယ်ပြောဆိုကြတယ်ပြီးတော့ဒီနေ့ကတော့ on campus မှာလာပြီးတော့မတို့စာသင်တယ်တူအချိန်လေးတွေကြွဖြတ်တယ်ပြီးတော့သိချင်တဲ့မိကွန်းလေးတွေမျိုးရဲ့အချိန်လေးဖြစ်ပါတယ်အဲ့တော့မရဲ့အတန်းကိုတက်ပြီးတဲ့ certificate marketing digital marketing အတန်းကျောင်းသားကျောင်းသူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီကနေ့ပံ့ပိုးပေးတဲ့ team MIU အားလုံးလည်းကျေးဇူးတင်ပါတယ်အရင်လည်းချစ်ပါတယ်အချက်လည်းဒီနေ့ကစပြီးဒီထပ်ပိုးပြီးကောက်အောင်ကြိုးစားသွားပါမယ် certificate in marketing and digital marketing ကိုစိတ်ဝင်စားတဲ့ကျောင်းသားကျောင်းသူတွေမြန်မာ 𝗵𝗫 University မှာကျောင်းတက်ချင်တဲ့ကျောင်းသားကျောင်းသူတွေအားလုံးကိုလည်းဒီချက်ကဒီနေ့ကနေလွတ်ထစာကြိုးစားလိုက်ရပါတယ်အိမ်မက်မက်ပါအိမ်မက်များကိုယုံကြည်ပါအိမ်မက်များကိုကောင်းထည့်ပေါ်ပါလို့ပြောချင်ပါတယ်ရှင်marketing က pitch လုပ်ရ you pitch the idea communication skill မှာ author philosophy ကိုကျွန်တော်ညနေချင်တယ် marketing certificate အတန်းတက်ဖြစ်တဲ့အကြောင်းရင်းကတော့ညီမ marketing ရဲ့ digital marketing ရဲ့ကိုအရင်စိတ်ဝင်စားပြီးတော့သဘောကျတဲ့သူတအုပ်ဖြစ်ပါရဲ့ရှင် HND ပြီးသွားခဲ့တဲ့ကတော့ဒီ bachelor အတန်းမှာရောညီမ marketing နဲ့ပတ်သက်တဲ့ဘာသာတိုင်းကိုဆိုရင်ညီမစိတ်ဝင်စားနဲ့လေ့လာဖြစ်ခဲ့တယ်ပြီးတော့ပို့ပြီးတော့ညီမမသိသေးတဲ့ model ဆိုညီမထပ်ပြီးတော့လေ့လာချင်တာဖြစ်တဲ့အတွက်ဒီ certificate တန်းလေးကို join ဖြစ်ခဲ့ခြင်းဖြစ်ပါရဲ့ MIU မှာတက်တာကညီမအတွက်လည်းအမြဲတမ်းပျော်ရွှင်ရတယ်ပေါ့နော်ပြီးတော့ဒီ certificate တန်းနေပြီးတော့လည်း knowledge တွေအများကြီးရတယ်ပြီးတော့တခြားပုဂ္ဂိုလ်တွေကလည်းအမြဲတမ်း motivation ပေးနေတာဖြစ်တဲ့အတွက်တခုခုစိတ်ညစ်စရာရှိရတော့တခုခုမလုပ်နိုင်တာလို့ဆိုလို့ရှိရင်လည်းအမြဲတခြားပို့ရဲ့ YouTube channel ကနေ video တွေအမြဲကြည့်ဖြစ်တယ်ပေါ့ဆိုတော့ညီမအတွက် motivation အမြဲတမ်းရရရှင့်တခြားပုဂ္ဂိုလ်တွေကိုပြီးတော့ဒီအမှန်အကြောင်းကိုအမြဲညီမကျေးဇူးတင်ပါတယ်ဟုတ်အမှန်အကြောင်းတော့ဘာကြောင့်ရွေးချယ်ပြရလဲဆိုတော့ဒီကျောင်းကပေါ့နော်အရင် campus တဲ့အရင်ခြေပိုးရဲ့တင်တဲ့စာရတဲ့အရင်ကောင်းတယ်ပေါ့နော် marketing plan နေနဲ့ဆွဲရရဲဆိုတဲ့အတွက်ကြောင့်မဒီလိုလာတက်ပြင်တာဖြစ်ပါတယ်ဒီကတော့ဆီယမ်မားတွေပေးရဲ့ sales confidence တွေနောက်လို့ရှိရင် marketing ကိုဘယ်လိုမျိုး plan နေနဲ့တွားရမလဲ course တွေကနေပြီးတော့ဘယ်လိုမျိုးကိုယ့်ရဲ့ဒီ career line အတွက်ဘယ်လိုမျိုး accountable ရမယ်ဆိုတဲ့အကြောင်းအရာတွေရခဲ့ပါတယ်အချိန်ကတကယ်ကိုစေနာပပနဲ့တင်ပြီးရယ်နောက်ပြီးလို့ရှိရင်ကျောင်းသားတွေပေါ်လည်းအရန်ကိုချစ်ခင်နေပေါ့နော်အရန်ကို love ဖြစ်ပါတော့ဒီရက်မကတော့ကျောင်းအကြီး campus အများကြီးဒီမြန်မာနိုင်ငံကမဟုတ်ဘဲနဲ့ကမ္ဘာတဝန်းလုံးမှာပေါ့နော် branding တစ်ခုအနေနဲ့တွားစီခြင်းပါဟုတ်ညီမ digital marketing ကိုလည်းအရင်စိတ်ဝင်စားတယ်ပွဲတွေပါရှိတဲ့အခါကျလို့ရှိရင်ဒီ MIU ဆိုတဲ့နာမည်ကအမြဲတမ်းကြားဖြစ်တဲ့အတွက်ကြောင့်လူတိုင်းကလည်း MIU မသိဘူးဆိုတာမရှိနိုင်ဘူးအဲ့ဒါကြောင့်ဒီ MIU ကို join ဖြစ်တာလည်းပါပါတယ်တချေပို့ချီကတော့ဒီအိမ်မက်တွေကို accountable ဖို့ပြောရဲဗျအဲ့တော့ဒီအိမ်မက်တွေကိုကိုလှုပ်ချင်တာကိုပို့ပြီးတော့လုံနိုင်အောင်ပို့ပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့ယုံကြည်မှုရှိသွားအောင်သင်ကြားပေးတဲ့ class ဖြစ်တဲ့အတွက်ကြောင့်ဒီ keyquote ကိုတော့ရရှိပါတယ်campus ကိုလာကြည့်တော့လုံးဝကိုရီမထင်မှတ်ထားလို့အရန်မိုက်ပြီးတော့ဘယ်လိုမျိုးအရန်လှတယ်ပေါ့လှတယ်ပြီးလို့ရှိရင်တီချာပို့နဲ့လည်းအဲ့လိုမျိုးရင်းနီးနီးစကားပြောရတဲ့အတွက်ကြောင့်ပို့ပြီးတော့ရင်းနှီးလို့ခံစားချက်မျိုးရပါတယ် MIU ကျောင်းတော်ကဒီ business ပိုင်းတွေကိုပို့ပြီးတော့ဒီထက်မကပို့လုံးနိုင်ပြီးတော့ဒီထက်မကပို့ပြီးတော့ class တွေဖွင့်ပြီးတော့ certificate အတန်းတွေများဖွင့်နိုင်တော့ budget မလိုက်နိုင်တဲ့လူတွေအတွက်ကြာဒီ certificate အတန်းလေးတက်ပြီးတော့ဒီ MIU ကနေပြီးတော့အသိဉာဏ်တွေရပြီးတော့ပို့ပြီးတော့အဆင်ပြေမယ်လို့တော့ထင်ပါတယ်ဟုတ်𝗵𝗫 University အိမ်မက်မက်ပါအိမ်မက်များကိုယုံကြည်ပါအိမ်မက်များကိုအကောင့်ထဲပေါ်ပါ